အားလုံးပဲမင်္ဂလာပါ MITDC ကွန်ပျူတာသင်တဲ့ YouTube channel ကနေပြီးတော့ကြိုဆိုပါရစေညီမတို့ရဲ့ MITDC ကွန်ပျူတာသင်တဲ့ YouTube channel လေးကို Subscribe လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်အခုညီမရှိပြပေးမယ့်သင်ခန်းစာကတော့ Adobe Illustrator ထဲမှာ Line Schema 2 R2 ပြီးလို့ရှိရင် Spiral 2ပြီးလို့ရှိရင် Rectangular Grid 2နဲ့ Polar Grid 2လေးတွေအကြောင်းကိုအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးဒီ Line Schema 2ကိုပြောပါမယ်တူပေါင်းပေါ်မှာရှိနေတဲ့ဒီ Line Schema 2လေးကိုတစ်ချက်ယူလိုက်ပါပြီးလို့ရှိရင်တော့စာရွက်မှာခုလိုမျိုးလိုင်းချက်လေးတွေကိုဆွဲလို့ရပါတယ်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ line လေးတွေကိုစထောက်ကာလာလေးတွေတိရှင်တယ်ဆိုလို့ရှိရင်တော့တူပေါင်းပေါ်မှာရှိတဲ့ဒီ selection 2လေးကိုတစ်ချက်သုံးယူပြီးပါပြီးလို့ရှိရင်တော့ဒီ line လေးကို select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်ဒီစထောက်ကာလာတွေကိုတစ်ချက်သုံးပြီးတော့ကိုကြိုက်နေတဲ့ကာလာလေးတွေကိုထားပေးလို့ရပါတယ်အနီရောင်လေးကိုတစ်ချက်ချလိုက်မယ်ပြီးလို့ရှိရင်နောက်ထပ်ဒီကလက်ကြီး line လေးကိုနောက်ထပ်ကာလာတစ်မျိုးပြောင်းပါမယ်ပြီးလို့ရှိရင်စထောက်ကာလာတွေတော့ဒီထက်မှာကိုကြိုက်နေတဲ့အရောင်လေးတွေကိုထားပေးလို့ရတယ်နောက်ထပ်ဒီ line လေးကိုလည်း select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်တော့ဒီစထောက်ကာလာတွေကိုတစ်ချက်တော့ဒီထက်မှာအစင်းရောင်လေးကိုထားလိုက်မယ်နောက်ထပ်ဒီ line segment 2လေးနဲ့ကီးဘောင်းပကားရှိပကီးလေးကိုနှိပ်ပြီးတော့အခုလိုမျိုးဆွဲလို့ရှိရင်တော့လက်ချက်လေးဟာအခုလိုမျိုးတစ်ချောင်းနဲ့သုံးမှာဖြစ်ပါတယ်တကယ်လို့ကီးဘောင်းပကားရှိပြောင်းအော်ဒါရဲ့ကိုနှိပ်ပြီးတော့ဆွဲမယ်ဆိုလို့ရှိရင်တော့အပေါ်ရဲ့အားရဲ့အခုလိုမျိုးညီညာနဲ့သုံးမှာဖြစ်တယ်ဒါဆိုရင်တော့ဒီလက်လေးတွေကိုကိုကြိုက်သလိုဆွဲပေးလို့ရပါတယ်ဒီလက်လေးတွေကိုနောက်ထပ်စထောက်ကာလာလေးတွေဖြစ်ရှင်တယ်ဆိုလို့ရှိရင်ဒီဘောင်းပကား selection 2လေးနဲ့ select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်တော့ဒီစထောက်ကာလာလေးတွေကိုကိုကြက်နေတဲ့အယောင်လေးတွေကိုဒီထက်မှရေးပေးလို့ရတယ်အပြောင်းဖြစ်လေးတွေလောက်ရှင်တယ်ဆိုလို့ရှိရင်တော့ဒီဘောက်မှာရှိနေတဲ့ selection 2လေးနဲ့ select ပေးပြီးတော့ကိုထားရှင်တဲ့နေရာလေးတွေမှာအခုလိုမျိုးရွှေ့တက်လို့ရပါတယ်ဒီ line လေးတွေကိုအကုန်လုံးကို group ပေးထားရှင်တယ်ဆိုလို့ရှိရင်လည်းရတယ်အကုန်လုံးကို select ဒီ group ပေးထားရှင်တဲ့ဒီ line လေးတွေကို select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ object ကိုတစ်ချက်တော့ပေးပါ object မှာ group ဆိုတာရှိပါတယ် keyboard ပေါ်ကဆိုလို့ရှိရင်တော့ control G ကိုနှိုက်လဲရတယ်ရှင်းနေလိုက်ပါဒါဆိုရင်တော့ဒီ line လေးတွေကိုဗီဒီယိုကိုပဲရွှေအကုန်လုံးတစ်ပါးတည်းပါလာတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ဒီမှာ R2 ဆိုတာရှိပါတယ်ဒီ R2 လေးနဲ့နောက်ထပ်ပုံလေးတွေဆွဲကြည့်ပါမယ်ဒါတော့မောက်ကိုဖိပြီးတော့ကိုလိုလိုဆွဲပြရတယ်ဒါမှမဟုတ် keyboard ပကားရှိပကီးလေးကိုနှိုက်ပြီးတော့ဆွဲမယ်ဆိုလို့ရှိရင်တော့အခုလိုမျိုးဒီညညာတဲ့တော့မှဖြစ်တယ်ညီမတို့ကကိုလိုလိုဆွဲမှဖြစ်တဲ့အတွက် shift key လေးကိုမနှိုက်ဘဲနဲ့အခုလိုမျိုးဆွဲလိုက်တာဖြစ်ပါတယ်ဆွဲပြီးတော့ပြီဆိုလို့ရှိရင်တော့ဒီ light လေးကိုဒီ light ကောင်းလေးတွေကိုနောက်ထပ် color လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင် selection 2လေးနဲ့ select ပေးပါ select ပြီးတော့လို့ရှိရင်တော့ဒီ stroke color မှာလာပြီးတော့ stroke အရောင်လေးတွေကိုရွေးပေးလို့ရတယ်ဆောက်ကလာပြီးလို့ရှိရင်ဒီထက်မှာကိုကြိုက်နေတဲ့အရောင်လေးတွေကိုထားပေးလို့ရပါတယ်ဒါလေးတွေကိုလည်းအကုန်လုံးကို group ပေးထားရှင်နေဆိုလို့ရှိရင် select ပေး select ပြီးတော့ပြီဆိုလို့ရှိရင် object ထဲမှာရှိနေတဲ့ဒီ group တွေကိုသွားပြီးတော့ group ပေးရဖြစ်ပါတယ် keyboard ပေါ်ကဆိုလို့ရှိရင်တော့ control G ကိုနှိုက်လိုက်လဲရတယ်ဒီအားတူလေးနဲ့နောက်ထပ်တရွဲပုံစံလေးတွေဆွဲမယ်ဆိုလို့ရှိရင်ဆွဲလို့ရပါတယ်ဆွဲပြီးတော့ပြီဆိုလို့ရှိရင်တော့ဒီ line လေးတွေကို select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်ကိုကျန်နေတဲ့အရောင်လေးတွေကိုဒီ stroke color box မှာလာပြီးတော့ရွေးထည့်ပေးလို့ရပါတယ်ဒါလေးကို select ပေးပြီးလို့ရှိရင်ဒီထဲမှာအစင်းရောင်လေးကိုဖြည့်လိုက်မယ်နောက်ထပ်ဒီ line လေးတစ်ခုကို select ပေးပြီးတော့ group ထားရှင်နေဆိုလို့ရှိရင်လည်းရတယ် select ပေးပြီးတော့ object တွေကတော့ပြီးတော့ group ကိုနှိပ်ပေးပါဒီထဲမှာ fake color လေးတွေထည့်ရှင်နေဆိုလို့ရှိရင်လည်းထည့်လို့ရတယ်ဒါဆိုရင်တော့ဒီ white လေးကို select ပေး select ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ fake color box မှာလာပြီးတော့ color လေးတွေဖြည့်ပေးလို့ရတယ်ညီမကတော့ဒီမှာအစင်းရောင်လေးဖြည့်လိုက်မယ်ဒါချင်းတော့ကိုဗီဒီယိုပဲရွှေကိုဝိထားတဲ့အတွက်အကုန်လုံးတစ်ပါးတည်းပါလာမှာဖြစ်ပါတယ်ဒါလေးတွေဆိုလို့ရှိရင်လည်းကိုဝိထားတဲ့အတွက်ကိုထားရှင်တဲ့နေရာလေးမှာထားပေးလို့ရတယ်ဒါမှမဟုတ်မလိုအပ်ဘူးဆိုလို့ရှိရင်မလိုချင်ဘူးဆိုလို့ရှိရင်တော့ select ပေး keyboard ပေါ်ကဂျန်ကီကိုနှိုက်ပြီးတော့ဖြည့်ပလိုက်လို့ရပါတယ်နောက်ထပ်ဒီထဲမှာဒီ polar grid 2 sorryဒီ spiral 2ဆိုတာရှိပါသေးတယ်ဒီ spiral 2လေးနဲ့နောက်ထပ်ပုံလေးတွေဆွဲကြည့်ပါမယ်ဒါလေးတွေကိုလည်းစထောက်ကာလာလေးတွေကိုနောက်ထပ်ကိုကျန်နေတဲ့အရောင်လေးတွေကိုထားရှင်နေဆိုလို့ရှိရင်တော့ဒီ2ပေါင်းပေါ်က selection 2လေးနဲ့ select ပေး select ပြီးတော့ပြီဆိုလို့ရှိရင်ဒီစထောက်ကာလာမှာလာပြီးတော့ကာလာလေးတွေကိုကိုကြိုက်တဲ့အရောင်လေးတွေကိုရေးပေးလို့ရပါတယ်စထောက် site ကိုကြည့်ချင်တယ်ဆိုလို့ရှိရင်လည်းရတယ်ဒီစထောက်ဝဲမှာလာပြီးတော့ကိုလိုသလားကြည့်ပေးလို့ရပါတယ်
ရွှေထားရှင်တဲ့ဆိုလို့ရှိရင် selection tool နဲ့ယူပြီးတော့ကိုထားရှင်တဲ့နေရာလေးတွေမှာအခုလိုမျိုးအပြောင်းရွှေ့လေးတွေလောက်ပြီးတော့ထားပေးလို့ရတယ်နောက်တစ်ချက်ကတော့ဒီမှာ rectangular gate ဆိုတာရှိပါသေးတယ်ဒီ rectangular gate လေးကိုတစ်ချက်ယူပြီးတော့ gate line လေးတွေအခုလိုမျိုးဆွဲလို့ရတယ်ဒီ gate line လေးတွေကို color ရှိရင်လည်းဆိုလို့ရှိရင်ဒီဖဲ color မှာ sorry ဒီစတော့ color မှာလာပြီးတော့ color လေးတွေကိုပြောင်းပေးလို့ရတယ်ဒီထက်မှာအနေအောင်လေးပြောင်းလိုက်မယ်ပြီးလို့ရှိရင်စတော့ white ကိုတော့ short နည်းနည်း short ပေးလိုက်မယ်ဖဲ color လေးတွေထည့်မယ်ဆိုလို့ရှိရင်တော့ဒီဖဲ color ပါဆိုချက်သွားပါဒီထက်မှာကိုကြိုက်တဲ့ color လေးတွေကိုထည့်ပေးလို့ရတယ်ရွှေ့ရှင်တယ်ဆိုလို့ရှိရင်တော့ selection 2 keyboard ပေါ်ကဆိုလို့ရှိရင် we ကိုနှိုက်လို့ရတယ်ဒီ rectangular grid tool လေးတွေကိုဒီ gauge နဲ့ဆိုတဲ့ဒီ line ကြောင်းလေးတွေကိုအကုန်လုံးအကြည့်သေးလောက်ရှင်တယ်ဆိုလို့ရှိရင်တော့ keyboard ပေါ်က shift key ကိုနှိုက်ပြီးတော့အခုလိုမျိုးအကြည့်သေးလောက်ပေးလို့ရပါတယ်နောက်တဲ့ဒီမှာ polar gauge ဆိုတာရှိပါသေးတယ်ဒီ polar gauge လေးနဲ့လည်းခုလိုမျိုးပုံလေးတွေဖန်တီးလို့ရပါတယ်ဒီစတော့ color လေးတွေကိုမလို့ရှိဘူးနောက်ထပ် color လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင်တော့ဒီစတော့ဖွဲ color မှာလာပြီးတော့ပြောင်းပေးလို့ရတယ်ဒါမှမဟုတ်ဒီတူပေါက်ပေါ်မှာရှိနေတယ်ဒီမှာစတော့ဆိုတာရှိပါတယ်ဒီတူပေါက်ပေါ်မှာရှိနေတဲ့စတော့ color box ကတော့မယ်ဆိုလို့ရှိရင်တော့ဒီစတော့ color box ကို click နဲ့ share နိုင်လိုက်ပါဒါဆိုရင်ဒီမှာ color pen ကဆိုပြီးတော့ဒီခုလိုမျိုး color box ရလာမှာဖြစ်ပါတယ်ဒီထက်မှာကိုကျန်တဲ့ color လေးတွေကိုရွေးချယ်ပြီးတော့ထားလို့ရတယ်ညီမတို့ဒီထက်မှာဒီရောင်လေးတွေကိုဒီအပြောင်လေးရွေးချယ်လိုက်မယ်ပြီးလို့ရှိရင် okay ကိုတစ်ချက်နိုင်ပေးပါဒါဆိုရင်ဒီမှာစတော့ color လေးကအခုလိုမျိုးအရောင်ဖြစ်သွားမှာဖြစ်ပါတယ်ဒီထက်မှာဖက် color လေးတွေထည့်ရှင်တယ်ဆိုလို့ရှိရင်လည်းထည့်လို့ရတယ်ဒီဖက် color box ကို click နဲ့ share နိုင်ပြီးလို့ရှိရင်ဒီထက်မှာကိုလိုချင်တဲ့အရောင်လေးတွေကိုရွေးချယ်ပေးလို့ရတယ်ဒါမှမဟုတ်ဒီအပေါ်မှာရှိနေတဲ့ဒီဖက် color box ကတော့မယ်ဆိုလို့ရှိရင်လည်းရတယ်ဒီဖက် color box မှာကြတော့ color လေးတွေအကုန်လုံးရွေးပေးပြီးသားဖြစ်တဲ့အတွက်ကိုလိုတဲ့ color လေးတွေကိုဆွဲသုံးပါပဲဒီထက်မှာရောင်လေးပြလိုက်မယ်ရွှေ့ထားရှင်တယ်ဆိုလို့ရှိရင်လည်းကိုလိုသလို selection tool နဲ့အပြောင်းရွှေ့တွေတော့လောက်ပြီးတော့ရွှေ့ထားလို့ရတယ်ဒါတွေအကုန်လုံးကို group ပေးထားရှင်တယ်ဆိုလို့ရှိရင်လည်း group ပေးထားလို့ရတယ် group ပေးထားမယ်ဆိုလို့ရှိရင်တော့ selection tool နဲ့ select ပေးပါ select ပေးပြီးသွားပြီဆိုလို့ရှိရင် object မှာရှိနေတဲ့ဒီ group ကိုတစ်ချက်နဲ့ပြရမှာဖြစ်ပါတယ်ဒါဆိုရင်တော့ဘယ်နေရာကိုပဲရွှေ့ချင်အကုန်လုံးအခုလိုမျိုးတပေါင်းနဲ့ပါလာမှာဖြစ်ပါတယ်နောက်ထပ်ပုံလေးတွေလေးဆွဲလို့ရသေးတယ်ဒီထက်မှာဒီ rectangular gauge လေးနဲ့နောက်ထပ်ပုံဆွဲပါမယ်ဒီ rectangular gauge လေးယူပြီးတော့ဒီစာရဲ့ပုံမှာ click တစ်ချက်ချလိုက်ပါဒါဆိုရင်ဒီမှာ rectangular gauge option ဆိုပြီးတော့အခုလိုပေါင်းလေးကြားလာမှာဖြစ်ပါတယ်ဒီပေါင်းထဲမှာ number အရေးအတွက်ဒီ horizontal divisor ရဲ့ divisor ပြီးတော့ဒီမှာ vertical divisor ဆိုပြီးတော့ဒီထက်မှာ number ရဲ့အတွက်ကိုလည်းကိုကြိုက်သလောက်ထည့်ပေးလို့ရတယ်အခုဆိုလို့ရှိရင်ဒီမှာငါရှောက်လောက်ထည့်လိုက်မယ်ပြီးလို့ရှိရင်ဒီ number မှာလည်းရှောင်းလောက်ထည့်လိုက်မယ်ပြီးလို့ရှိရင် okay ကိုတစ်ချက်နှိုက်ပေးပါဒါဆိုရင်ဒီမှာညီမတို့ရိုက်ထည့်ထားတဲ့ gate line ဟိုဟာ rectangular gate line ရဲ့အတွက်အခုလိုမျိုးပေါ်လာမှာဖြစ်ပါတယ်ဒီ gate line လေးတွေကိုလည်းနောက်ထပ်အရောင်လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင်တော့ selection 2နဲ့ select ပေးပါ select ပြီးသွားပြီဆိုလို့ရှိရင်ဒီ stroke color တွေကိုတစ်ချက်သွားဒီထက်မှာကိုကျန်တဲ့ color လေးတွေကိုပြောင်းပေးလို့ရပါတယ်ဒီမှာအစိမ်းရောင်လေးထားလိုက်မယ်ဖဲ color ကိုလည်းပြောင်းလို့ရတယ်ဖဲ color ကိုတစ်ချက်နှိုက်ပြီးလို့ရှိရင်ဒီထက်မှာကိုကျန်တဲ့ color လေးတွေကိုထားပေးလို့ရပါတယ်ညီမတို့ဒီထက်မှာအနေအောင်လေးထားလိုက်မယ်ဒါဆိုဒီမှာအခုလိုမျိုးရလာမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ light schematic ရဲ့ light schematic ထက်မှာရှိတဲ့ဒီ tool လေးတွေကိုအသုံးပြုပြီးတော့အခုလိုပုံလေးတွေဆွဲတက်လိုက်မယ်လို့မျှော်လင့်ပါတယ်ညီမရဲ့ဒီဗီဒီယိုလေးကိုကြည့်နေတဲ့ဆိုလို့ရှိရင်တော့ like and share လေးများလုပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်ကျေးဇူးပေးကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်